မင်္ဂလာပါခင်ဗျာမြေကြီးမရဲ့လိုမာလာ16ရက်နေ့လယ်7နာရီခန့်တရီနေကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်ဂျော်ဆီယာမင်းမှာကဏီမျိုးနယ်မှာဆစ်ဆောင်ချို့နွားသာကြွေးဖို့ရာခနာပြင်ဆင်အဖန်းခံခံရတဲ့တဲ့မူကုန်းမျိုးမှာဆစ်ကောင်စီတက်ပြက်ခတ်လို့လူငင်တိုးထေဆုံးခဲ့တဲ့တဲ့ကြောက်ပောင်းမျိုးနယ်ပညာရေးမှုယုံမှာပောက်ကွယ်မှုဖြစ်ပွားတဲ့တဲ့ဘစ်ကွိုင်ကျောင်းအိန္ဒိယလူငယ်တွေပြည့်စည်းနိုင်ကြောင်းမောရီတရီပေးတဲ့တဲ့အဆားရှိတဲ့ပြည်တွင်တဲ့နိုင်ငံတကာတဲ့တွင်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ခင်ဗျာ အတမဆုံးတည်တင်းတဲ့ဘုံအနေနဲ့ကဏီမြွနယ်မှာစစ်ရှောင်းချို့နွားသာကျွေးဖို့ရာခနာပြန်သင်အဖမ်းခံခဲ့ရတဲ့တင်းကိုတင်ဆက်ပေးပါမယ်။ရင်းမပင်ခိုင်ကဏီမြွနယ်မဲတင်ရွာမှာနွားသာဝတ်သာပြန်သွာကျွေးတဲ့စစ်ရှောင်းဒေတာကန်ချို့ကိုစစ်တပ်ကဖမ်းဆီးသွားတယ်လို့သိရပါဗါတယ်။နုမလာ၁၈ရဲ့မနက်ပိုင်းကမဲတင်ရွာဒေတာကန်၁၉ဦးဟာရွာရင်းကျန်ခဲ့တဲ့ကျွဲနွားတွေကိုအစာတွေးကျွေးရတာကြောင့်ပြန်မလာကြတာကြောင့်ရွာသား၃ဦးထပ်မိုင်လိုက်သွားကြရာအလုံးအဖမ်းခံလိုက်ရပြီဖြစ်ကြောင်းစစ်ရှောင်းစခန်းကဒေတာကန်ကပြောပါဗါတယ်။ စတတရီစားထားတဲ့နွားတွေဝတ်တွေလည်းမနေဘူးအခုကကိုနွားလေးဝတ်လေးကြံခဲ့မလားဆိုပြီးရွာတဲ့အစာတွားကျွေးကြရင်ကပြန်မလာကြတော့ဘူးအဲ့ဒါနဲ့နောက်ထပ်၃ရောင်လွတ်လိုက်တာတနေကုန်ပြန်မလာကြတော့တာနဲ့အဖမ်းခံလိုက်ရပြီဆိုတာသိရတယ်နောက်ထပ်လည်းဘယ်သူမှလိုက်မတွားရဲကြတော့ဘူးလို့သူတို့ကပြောပါတယ်ကဏီမျိုးနယ်မဲရင်ရွာနယ်ကျုံးရွာမှာစစ်တပ်ရဲ့ဒေတာကန် PDF တွေကြားနိုမလာ၃6ရက်နေ့ကစပြီးတိုက်ပွဲဖြစ်ပွားလျက်ရှိရာဒေတာကန်600ကျော်စစ်ဆောင်နေရတာဖြစ်ပါတယ် မဲရင်တောင်ရွာမှာစစ်တပ်ကတက်ဆုတ်သွားပြီလို့ဒတင်းရရှိထားပေမဲ့ဆောင်ဖမ်းမှာကိုစိုးရိမ်လာကြတော့ဒေသခံတွေကယွာကိုမုံယဲတီးဘူးလို့သိရပါဗျ။မနေကမနဲ့စစ်ရှောင်းနိုင်မှုယွာတွေကနေကျွန်တော်တို့ရားတော့ကဲထုပ်ကြတယ်။လောလောဆယ်ခက်ခဲနေချိန်မှာအလွယ်ဆုံးဖြစ်ရှင်းနိုင်တဲ့နည်းလမ်းကိုပဲရှာကြံနေရပါဗျ။စစ်ရှောင်းနေရတဲ့နေရာကကားလမ်းမပေါတော့အခြားနေရာတွေကူးနိုင်မှုခြေလင်းမဲ့တွားနေရတယ်။အခုချိန်မှာအနီးနားယွာတွေရဲ့အကူအညီကိုကျွန်တော်တို့လိုနေပါတယ်လို့စစ်ရှောင်းနေသူတဦးကပြောပါဗျ။ ကျောင်းရွာတွင်စစ်တပ်အင်အား90ခန့်တပ်ဆွဲထားပြီးနိုမာလ99ရက်နေ့မနက်ပိုင်းစစ်တပ်စတင်ဝင်ရောက်ချိန်မှာလဲမဲတင်ရွာသားလူဦးအဖမ်းခံခဲ့ရတယ်လို့သိရပါဗါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မိုးကုံးမြို့မှာစစ်ကောင်စီတပ်ပိတ်ခတ်လို့လူငယ်တအုပ်တည်ဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမိုးကုံးမြို့မှာနိုမာလ28ရက်ညပိုင်းကစစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ရဲ့ရန်တမ်းပိတ်ခတ်မှုကြောင့်ဆယ်ကျော်သက်ရွယ်လူငယ်တို့တည်ဆုံးသွားခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗါတယ်။အစီအပိုင်းမှာစစ်တပ်ရဲ့ PDF တိုက်ပွဲဖြစ်တာပါ။ အဲ့ဒီမှာစစ်တပ်ကအော်ဟစ်ပြီးရန်တမ်းပြစ်တယ်။အဲ့ဒီမှာရက်ကွက်တွေကကောင်းလေးတယောက်ထိသွားတာ။ခြေဆံထိတာလား၊လက်နဲ့ကြီးပုံစံထိတာလားတော့မသိဘူး။စေယုံပို့တာတော့အသက်မမီတော့ဘူးလို့ဒေတာကန်တင်ပြချက်တူကပြောပါရတယ်။တေဆုံးခဲ့တဲ့လူငယ်ဟာငိုကုန်းပြုတ်စီမင်းတရားရက်ကွက်ဆင်တောင်ကျောင်းနီးမှာနေထိုင်တဲ့အသက်26နှစ်အရွယ်မောင်သားတစ်စုသူဖြစ်ကြောင်းသိရပြီးရင်ဘတ်ဒဏ်ရာနဲ့စေယုံပို့ဆောင်စဉ်မှာတေဆုံးသွားတာဖြစ်တယ်လို့ဒေတာကန်ကပြောပါရတယ်။ မိုးကုန်းမြို့မှာဒေတာကာခွေတက်ဖွဲ့တွေနဲ့စစ်ကောင်စီလက်နက်ကိုင်တက်ဖွဲ့တို့နှစ်ဖက်ဆေးရဲတင်းမာနေချင်းဖြစ်ပြီးမနေ့ကညပိုင်းမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါဗါး။နှစ်ဖက်တိုက်ပွဲတွေမှာစစ်ကောင်စီဘက်ကလက်နက်ကြီးတွေပါအသုံးပြုလာပြီးတနက်အချက်ပေါင်းများစွာရန်တန်းပစ်ခတ်နေတာကြောင့်ဒေတာကန်အချို့ဒိန်းရှောင်နေရပါဗါး။မိုးကုန်းကလူတွေတိုက်ကွန်ကြပါဗါး။လူတွေပြစ်ကွန်ကြပါဗါး။ တိုက်ပွဲဖြစ်ပါပြီ။မြို့လေးပါ။ကျောက်ပရောင်းမြို့နယ်ပညာရေးမှုယုံမှာပောက်ကွဲမှုဖြစ်ပွားတဲ့တဲ့ရင်ကိုစပ်ပြီးတင်ဆက်ပေးပါမယ်။မန္တလေးတိုင်းကျောက်ပရောင်းမြို့နယ်ပညာရေးမှုယုံမှာ노မာလာ၁၈ရဲ့ညနေပိုင်းကပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်။သူတို့ကအဲ့ဒီမှာတက်ဆွဲထားတာကြာပြီ။ဆာနာစပြရတဲ့အချိန်ကလေးကပဲအင်းအားကတော့၅ရက်ကနေ၈ရက်ကြာလောက်ရှိတယ်။၁0ရက်တော့ထိသွားတယ်။ delay ပါလာတော့တေချာမသိဘူးအကြီးစားလက်လုံဘုံတစ်ခုကိုပတ်နကူဆွန့်ခဲ့တာပါလို့ကျောက်ပလောင်းဒီဖန်ဖို့အဖွဲ့ဝင်တူကပြောပါတယ်အဲ့ဒီပောက်ကွဲမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တူထိခိုက်ခဲ့ပြီးဒါရရရှိမှုအခြေအနေအသေးစိတ်ကိုတော့မသိရှိရလေပါဘူးဘီကွိုင်းကြောင့်အိန္ဒိယလူငယ်တွေပျက်စီးနိုင်ကြောင်းမူလီတတိပြေးတဲ့နိုင်ငံတကာသတင်းကိုလည်းရှုစားရအောင်ပါခရစ်ပတိုကာရန်စီကိုထွေးညီရေးအတွက်ဥပဒေပြဋ္ဌာန်းဖို့၎င်းရဲ့အစိုးရကပြင်ဆင်နေတဲ့ချိန်မှာအိန္ဒိယဝန်ကြီးချုပ် Narendra Modi က Bitcoin ဟာလူငယ်မျိုးဆက်သစ်တွေအတွက်အံ नीय ရှိတယ်လို့သတိပေးလိုက်ပါတယ်။ Online Cyber Lonyo's Forenait ပြောကြားရာမှာ Modi ကအိန္ဒိယမှာအလွန်ရေးပန်းစားနေပြီးနိုင်ငံတော်နဲ့ဘောဘံရဲ့ထိမ့်ချုပ်မှုကနေကျော်လွန်တည်ရှိနေတဲ့ Online ငွေကြေးစနစ်ကိုအနည်းငယ်စောင့်ကြည့်ဖို့လိုအပ်နေတဲ့ Domain တစ်ခုအဖြစ်အလေးပေးပြောကြားခဲ့ပါတယ်။ဥပမာပြောရရင် Cryptocurrency ဒါမှမဟုတ် Bitcoin ကိုဆိုလိုပါတယ်လို့ Australia ရဲ့ Maha View အမြောက် မူဝါဒရေးရာအင်စတီကျူ့မှာကျင်းပတဲ့ဖိုရမ်မှာပြောကြားခဲ့တာဖြစ်ပါတယ်ဒီအချက်ကိုဒီမိုကရေစီနိုင်ငံအားလုံးအတူတကွပြည်ပောင်းလှူဆောင်ပြီးမိမိတို့ရဲ့လူငယ်တွေကိုပျက်စီးစေနိုင်တဲ့နိုင်ငံတွယ်မှုအမားယွန်းတွေမဖြစ်အောင်တရားလှူဆောင်ဖို့လူတွေလကောက်ကဆိုပါတယ်ကြီးမားတဲ့အမည်မသိစီကမ်းမဲ့ငွေကြီးလွှဲပြောင်းမှုတွေဟာငွေရစည်းရောင်းသူတွေလူကုန်ကူးသူတွေနဲ့ငွေကြီးခဝါချမှုတွေအတွက် ကြီးပြည့်စုံတဲ့လက် net တကူဖြစ်စီတယ်လို့ cryptocurrency အပေါ်ဝေဖန်သူတွေကဆွတ်ဆွဲကြပါဗျာ။နိုင်ငံအများပြားဟာ cryptocurrency နဲ့ပတ်သက်ပြီးကြီးကျက်ကွက်ကဲနိုင်ဖို့ဥပဒေပြုလာခဲ့ကြပြီးယခုအခါလဲလှယ်မှုတွေကိုတရားစီရင်ပိုင်ခွင့်အတွင်းကအချားသောဗဏ္ဍာရေးဝန်ဆောင်မှုများကဲ့သို့တူညီတဲ့စည်းမျဉ်းများချမှတ်လောက်ဆောင်နေပြီဖြစ်ပါတယ်။အိန္ဒိယက cryptocurrency အယောင်ဝယ်နဲ့ပတ်သက်ပြီး net 28ခုနဲ့မှာထိရောက်စွာတားမြစ်ခဲ့ပေမဲ့နှစ်နှစ်အကြာမှာနိုင်ငံတော်ဘောတရားယုံကြုပ်ကပယ်ချလိုက်ပါဗောလီဝုန့်နဲ့ခရစ်ကတ်ကျော်ပွဲများရဲ့ကြော်ညာဆိုင်ပုတ်တွေကိုနိုင်ငံရဲ့လူငယ်တို့ကကြဲကြဲပြက်ပြက်ဒရီပြူမိလာတာကလည်းရင်းကန္တာမှာအရှိန်ဟုန်မြင့်လာစေခဲ့ပါဗီကနေ့အိန္ဒိယလူမျိုးတန်းတရာကျော်ဟာတုံးစွဲသူတတ်မှတ်ချက်အရအမေရိကန်ရုရှားနဲ့နိုင်ဂျီးရီးယားတို့ပြည်ရင်ခရစ်တိုငွေကြေးကိုယုံကြည်စွာတုံးစွဲသူအများဆုံးနိုင်ငံဖြစ်လာတယ်လို့ ရင်းနှီးမြှုပ်နှံမှုပေါ်တာဘရိုကာချူဆာရဲ့ပြီးခဲ့တဲ့လအစ ian ခန်းစာရသိရှိရပါဗယ်အိန္ဒိယအတွက်နောက်ထပ်တမ်းညှချက်တခုထုတ်ဖို့တောင်းဆိုမှုတွေတိုးလာပေမဲ့မိုဒီရဲ့အစိုးရကတော့နှစ်မကောင်မီအတီးပြုတ်နိုင်မဲ့တင်းကျတဲ့ဥပဒေတွေအစားဒီကိစ္စကိုဥစားပေးပြီးတော်တော်နဲ့ရပ်တန့်နိုင်ဖို့စီစဉ်ထားပုံရပါဗယ်ငံကန်စွာမထိန်ချုပ်နိုင်မှာက cryptocurrency ဟာဗဏ္ဍာရေးစနစ်အတွက်ဆိုးရွားတဲ့ခြိမ်းခြောက်မှုတစ်ခုဖြစ်သောအိန္ဒိယအယံဘန်ရဲ့ဩဂဒရာ ရှိရကရီကန်တဒက်စ်ကပြီးခဲ့တဲ့သတင်းဘက်ကပြောဆိုခဲ့ပါဗျ။ဒီပိုင်းနဲ့အဲထဲမှာဗိုလ်ပန်းအနေနဲ့၎င်းရဲ့ကိုပိုင် digital ငွေကြေးကိုတည်ဝင်ထုတ်ပေးနိုင်ဖို့ကြိုးပမ်းလာပါဗျ။ညဈီမရဲ့နိုမာလာ၁၈ရဲ့နေ့လယ်၁၂နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရနယ်မြို့ရကနေကြီးဝေးကြပါသည်ခင်ဗျာ။